ခေအားလိုပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်တို့ clay water fire ပြီးတော့တက်ပြင်းမော်နော်ပြောပြထက်လာတဲ့ပြဿနာလေးနော်အဲကျွန်တော်စတက်လို့ရှိရေလေးတယ်နော် AG က၄သလိုဖြစ်နေခေဒါကျွန်တော်စတက်တန်းရှင်မှာဆိုရွာဘက်တရီဝုဒ်လို့ဘက်တရီပဲအာကုန်မဲ့တလို့လို့ပါလေနော်ဒါတို့ချိုးသောဆရာတွေကလည်းမာထက်တတ်တယ်နော်ချိုးသောဆရာတွေကမာတော့မထက်ပါဘူးဒါပေမဲ့သူတို့တပည့်တွေပါတယ်ပါလေမကြည့်မိတဲ့ခါမျိုးပါလေဒါတော့ကျွန်တော်တို့မာထက်တာတော့အဆင်မပြေဘူးပါလေနော်ပြောရတာကတော့ဟုတ်ကဲ့ဒါအဲနဲ့အီးရပါကွာလဲဆိုတော့ကျွန်တော်ပြပေးမယ်နော်သူကအဲအဲအားရတော့သူကနောက်အဲ့ဒီမှာဒီကွာကတော့အီးပါလေအီးရတော့သူကအီဇော်ပဲမှာနော်အဲ့ကြောင့်မလို့ဒီမှာသူရဲ့ထိတ်မှာအဲ့လိုမျိုးနော်မဝဲဘူးနော်သူကဘာဖြစ်လို့လဲဆိုတော့ကမီရှင်နဲ့အားပေးမဲ့တယ်လေနော်ဘာလေးနဲ့ထိမဲ့နေရလဲရှိတယ်နော်အဲ့တော့အီးရရဲ့resolve မှာเนาะအဲကြတော့ a level မှာအဲ့ဒါကြောင့်မလို့အဲကြတော့ဒီမှာသူရဲ့အထိတ်မှာဒီမှာဝိုင်းနေတယ်เนาะအဲဒီမှာကျွန်တော်တို့မာထဲလို့တော့မရဘူးเนาะအဲတချို့တော့မာထဲတဲ့ကြောင့် stand no ရခက်တာတို့ပါတော့เนาะအဲကျွန်တော်ပြောကြည့်ပါတယ်ဒါကတော့ကျွန်တော်တို့ a နဲ့ er လို့ကမာထဲလို့တော့မရဘူးเนาะဒါပြဿနာရှိတယ်เนาะ clever to fire တော့ motor မပါတဲ့ဘေးတွေเนาะတော်တော်ပြဿနာရှိတယ်เนาะ a နဲ့ e မာထဲရေလေဒီကေဝတူဖိုင်ရတော့တမျိုးကတော့ကျွန်တော် AG မဖြုတ်ရတာเนาะတော်တော်ခံခေါ်ရတယ်မဟုတ်ဘူးဆိုအကူလို့ပြန်ဖြုတ်ရမယ်ဆိုတော့တော်တော်မှရှုပ်ရမယ်เนาะသူကတော့ကျွန်တော်တို့ဒီမှာနိုင်ရဟုတ်ပဲဟုတ်ပဲမှာဖြုတ်လို့ရတဲ့ကြောင့်နည်းနည်းသက်လာရတယ်เนาะ